Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြောပြသွားမှာတော့ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ရဲ့ Viber မှာကျွန်တော် chat box မှာဒီဥစ္စာနဲ့ပတ်သက်ခဏခဏလာပြီးပြောကြတာပေါ့နော် page not recommendation ဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီး video အသေးစိတ်လုပ်ပြီးတင်ပေးပါ video နဲ့ပြောပေးပါဆိုတဲ့အတွက်ကြောင့်ကျွန်တော် video လုပ်ပြလိုက်တဲ့ဖြစ်ပါတယ် Okay ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီ page တစ်ခုရဲ့ဒီမှာဆိုရင် not recommendation ဆိုပြီးမှချက်ချက်ပြနေတယ်အဲ့အတွက်ကျွန်တော်ရဲ့ page ကိုလည်းဒီ error များတက်လို့ဒီဥစ္စာလာလားဆိုပြီးကျွန်တော် page ကိုလည်းတစ်ချက်တော့ကြည့်မှဆိုရင် page ကိုလည်းဒီအားလုံးစိမ့်နေပြီးလို့ရှိရင်ဒီမှာ no violation ပေါ့ကျွန်တော် page မှာဘာမှ violation မရှိဘဲနဲ့ဒါပေမဲ့ page recommendation တစ်ချက်နှိပ်သွားမယ်ဆိုရင်ဒီမှာချက်ချက်ကပြပြီးမှ not recommendation ဆိုပြီးပြထားပါတယ် page not recommendation ဆိုတော့ကျွန်တော် page မှာ post အသစ်တွေတင်သွားတယ် content အသစ်တွေတင်သွားတယ်ဆိုရင်လည်းလူအများစီကိုမရောက်ဘဲနဲ့လူအသစ်စီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower တချို့တလေစီပဲရောက်တဲ့အတွက်ကြောင့်မို့ reach တွေကျသွားခဲ့တယ် engagement ကျသွားခဲ့တယ်တကယ်လို့ page ကဈေးရောက်နေဆိုရင်ဈေးရောက်စီရဲ့ဘာသာကျသွားခဲ့တယ် live stream လုပ်ပြီးဈေးရောက်နေဆိုရင် live stream မှာ viewer ဘာသာကျသွားခဲ့တဲ့အတွက်ကြောင့်မို့ဒီဥစ္စာကိုတော့ fix လုပ်ပြီးသွားရမယ်ဘာကြောင့်ဒီဥစ္စာလာလဲ page quality စင်းရတာနဲ့ဘာကြောင့် not recommendation ဖြစ်တယ်ဆိုမှဒီ video မှာအားလုံးပြောပြပေးမယ်ပထမ step အနေနဲ့ကြည့်မှဆိုရင်ဒီ page မှာရှိတဲ့ admin ကနေအမှားတစ်ခုလုပ်လို့မရဘူးပြောမှဆိုရင် validity complete status ဆိုတော့ကျွန်တော်ကိုယ်ပိုင် content မဟုတ်ဘဲနဲ့ third party content နဲ့ယူပြီးတင်တယ်ဆိုလို့ရှိရင်လည်းဒီ account ကတစ်ဆင့် page ကိုထိခိုက်နိုင်တဲ့အတွက်ကြောင့်မို့ဒီ page မှာရှိတဲ့ admin လည်းတခြားစစ်ဆေးပြီးတင်ရပါတယ်ဒီ page မှာရှိတဲ့ admin ကလည်းအမှားဘာညာလုပ်လို့မရဘူး valid လုပ်လို့မရဘူး content ဘာညာတင်တဲ့အခါမှာလုံးဝ genuine content original content ပဲတင်သွားရပါမယ်နောက်တစ်ခုကဒီ page မှာရှိတဲ့ admin ကနေလောင်းကစားကြော်ညာတွေလောင်းကစားဥစ္စာနဲ့ပတ်သက်ပြီးမဟုတ်မမှန်တဲ့လိမ်ညာမှုဥစ္စာနဲ့ပတ်သက်ပြီးလုပ်ပြီးသွားမယ်ဆိုရင်လည်းကျွန်တော် page မှာ not recommendation ဆိုမှဒီပေါ်တဲ့ issue တွေလာတဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ page with history violation community standard ဆိုတော့ကျွန်တော် page မှာအိမ်တော့တင်ထားတဲ့ content လေးကျွန်တော် violate လုပ်ထားလားဒါမှမဟုတ်အိမ်တော့ကျွန်တော် page မှာတင်ထားတဲ့ content တွေကို page admin page owner တွေကအခြား group ပေါင်းများစွာမှာ tag ကတည်းက sharing လုပ်ထားလားဒါမှမဟုတ်ကိုယ်ပိုင်တပ်ပုံမဟုတ်ဘူးအခြား WhatsApp အခြား internet ကတပ်ပုံတွေအလွယ်တကူ download ဆွဲပြီး edit မလုပ်ဘဲတင်ပြီးသွားလား edit မလုပ်ဘဲတင်ပြီးသွားလားဆိုရင်တပ်ပုံတချို့တလေမှာဆိုရင်ဒီ page မှာ copyright မလာဘဲနဲ့ page quality လုံးဝအဆင်းအဖြစ်ပြီးမှဒီ recommendation ပိတ်သွားခဲ့တဲ့အတွက်ကျွန်တော်တို့ကိုယ်ပိုင်တပ်ပုံမဟုတ်ဘဲသူများတပ်ပုံတွေအလွယ်တကူ download ဆွဲပြီးတင်လို့မရဘူးတကယ်လို့ဈေးရောက်တဲ့ page ပါညာဖြစ်တဲ့အခြား WhatsApp အခြား internet ကဒါမှမဟုတ် Chrome browser ထဲကတပ်ပုံတွေအလွယ်တကူ download ဆွဲပြီးတင်ချင်ဆိုရင်ဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုမှအရှိ video မှာကျွန်တော်ပြပြရှင်းပြပေးထားပါတယ်နောက်တစ်ခုကျတော့ content clip ပြီးတော့ကျွန်တော် page မှာဖြစ်စေ account မှာဖြစ်စေကျွန်တော် video ဘာညာတင်ပြီးတော့ဆို video ထဲမှာပါတဲ့ဆိုတခုကျွန်တော် thumbnail ပုံပေးတာတခုတချို့ဆိုရင် video အထဲမှာပါတဲ့ဆိုတခုပြီးလို့ရှိရင် thumbnail မှာဆိုရင် comment ချောချောလေးပုံတွေပါတင်ပြီးတော့မယ်ဆိုလူတွေ click လုပ်ပြီးတော့တဲ့အခါမှာဆိုရင်ပြထားတာတခုအထဲမှာတခုဆိုလည်းအဲ့ဒါ clickbait ခေါ်တဲ့အတွက်ကြောင့်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုပ်ပြီးတော့မယ်ဆိုရင် page က recommendation ကကျပါတယ်တကယ်လို့ Facebook account မှာအဲ့ဒီပုံစံအတိုင်းလုပ်ပြီးတင်တယ်ဒီ page ရဲ့ admin ကအဲ့ဒီပုံစံအတိုင်း clickbait လုပ်ပြီးသွားတယ်ဆိုရင်လည်း page မှာ recommendation ကျတော့ခဲ့တယ် Facebook account မှာလည်း recommendation ကျတော့ခဲ့တယ် Facebook account မှာ recommendation ဘယ်လိုတော့ကြည့်ရမလဲဆိုကျွန်တော်ခဏကျွန်တော်ပြောပြပေးမယ်နောက်တစ်ခုကျတော့အခုနပြောတဲ့အတိုင်းပေါ့နော်ကျွန်တော် page မှာဖြစ်စေ account မှာဖြစ်စေကျွန်တော်စာရေးပြီးတော့ဖြစ်စေဒါမှမဟုတ်လို့ရှိရင်တပ်ပုံမှန်နဲ့တင်တဲ့ဥစ္စာဖြစ်စေ spam ဖြစ်မဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရ spam ဖြစ်မဲ့ဥစ္စာနဲ့ပတ်သက်ပြီးဆိုရင်ဒီတူဦးတယောက်လိမ်ညာတဲ့ဥစ္စာနဲ့ပတ်သက်ပြီးတူဦးတယောက်ပုတ်ခဲ့တဲ့ဥစ္စာနဲ့ပတ်သက်ပြီးတူဦးတယောက်ရဲ့ privacy ပိုင်းဆိုင်ရာတွေကိုထုတ်ပေါ်ပြောဆိုလာတဲ့ဥစ္စာနဲ့ပတ်သက်ပြီးတင်သွားမှဆိုရင် rule on spam ဆိုပြီးထိတဲ့အတွက်ကြောင့်အဲဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုသူကပြထားတာဆိုဒီမှာဆို advertising policy violation ပေါ့နော်ကျွန်တော် page ad မှာဖြစ်စေဒါမှမဟုတ်ဒီ page မှာရှိတဲ့ admin ရဲ့ ad အပိုင်းမှာ issue ဖြစ်နေ ad rejected ဖြစ်နေတယ်ဒါမှမဟုတ် page not allowed to address ဒါမှမဟုတ် ad account register ad account disable ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော် page ရော account ရော not information ဆိုမှ reach engagement ကျဆတဲ့အတွက်ကြောင့် access နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရအခုနောက်ပိုင်း update မှာဆိုလို့ရှိရင်ကျွန်တော် page ကိုကင်တွယ်သွားမယ်ဆိုရင်စနစ်ကျမှန်ကန်ကင်တွယ်သွားမယ်ဆိုရင် page ကလည်းလုံးဝတန့်ရှင်းတည့်ရမယ် page မှာရှိတဲ့ admin အားလုံးကတန့်ရှင်းတည့်ရ ID တင်ပြီးမှ ad account ဘာနဲ့အားလုံး set ဖြစ်ပြီးသားပြီးလို့ရှိရင်တင်ထားတဲ့ content တွေ history content လေးပါအစအားလုံး genuine ဖြစ်ထားမှတဲ့အဆင်ပြေတယ်တကယ်လို့ admin က genuine မရှိဘူးဆိုရင်ဒီ page မှာရှိတဲ့ admin အားလုံး remove လုပ်ပြီးမှ admin အသစ်ခန့်ပြီးမှအဲ့ဒီ admin အသစ်မှာဘာအမှားမှမရှိဘူးဆိုရင်အဲ့လို admin အသစ်ခန့်ပြီးမှတင်ပြီးတော့မှဆိုကျွန်တော် page ကပြန်မှာ recommendation ရောက်လာခဲ့မယ် boost လုပ်စရာမလိုဘဲနဲ့ automatic တင်လိုက်တဲ့ content ကလူအများစီရောက်တော့ခဲ့တာပေါ့နော် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလဲသဘောပေါက်ပြီဆိုလို့ရှိရင်တော့ကျွန်တော် personal account တစ်ချက်သွားကြည့်မှာ personal account ကလည်းဘယ်ပုံစံအနေအထားဖြစ်နေလဲဆိုကျွန်တော်တစ်ချက်ပြပေးပါမယ်အဲ့တော့ကျွန်တော်ဒီမှာဆို home ကိုတစ်ချက်လာပြီးဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်နေတော့မှာကျွန်တော်ရဲ့ personal account ကို professional move on လုပ်ပြီးထားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ home ကိုတစ်ချက်နေတော့မယ်ပြီးရင်ဒီဘက်မှာတစ်ချက်လာမယ်ဆိုဒီမှာ
professional test ပို့ဆိုရှိတကယ်လို့ဒီဥစ္စာရှာလို့မတွေ့ဘူးဆိုရင်ဒီ C မို့တစ်ချက်နှိပ်တော့ပြီးဒီအောင်နာလေးမှာရှာတော့ရတယ်ကျွန်တော်စအပေါ်မှာပေါ်တဲ့အတွက်ကြောင့်မို့ဒီဥစ္စာတစ်ချက်နှိပ်မယ်ဒီဥစ္စာတစ်ချက်နှိပ်တော့ပြီးကျွန်တော်ဆိုဒီတင်ထားတဲ့ content reaching management ဆိုတာပြရတယ်ပေါ့နော်ကျွန်တော်တို့ဒီဥစ္စာ admin access ဖြစ်တဲ့ကျွန်တော် page အားလုံး manage လုပ်ပြီးတော့တဲ့အတွက်ကြောင့်မို့ဒီ account တန်ရှင်းတရအောင်ထားတယ်ဒီ account မှာကျွန်တော် video တစ်ပုတ်ပဲတင်ထားတဲ့အတွက်ကြောင့်ဒီမှာဆိုရင် reaching management တွေတော်တော်လေးကိုနည်းတယ်ပေါ့နော်အဓိကကျွန်တော်ပြောချင်တယ်နည်းနည်းအောက်ဆင်းတော့ခဲ့ပြီးဆိုကျွန်တော်ဒီမှာ profile recommendation ဆိုရှိဒီဥစ္စာတစ်ချက်နှိပ်တော့မယ်နေတော့ခဲ့ပြီဆိုရင်ကျွန်တော် account လုံးဝတန့်ရှင်းတရတဲ့အကြောင်းနဲ့ပတ်သက်ပြီးဒီမှာပြထားတဲ့ဒီပုံစံအားလုံးအစင်းရဖြစ်နေဒီပုံစံအစင်းရဖြစ်နေမှာဆိုရင် profile has no violation ပေါ့နော်ကျွန်တော်တို့ admin account မှာလည်းဘာ issue မှမရှိဘူးဒီပုံစံအတိုင်းဆိုလို့ရှိရင်တော့ကျွန်တော် page မှာ content ဘာညာတင်ပြီးတော့အရာ right ဖြစ်တယ်တကယ်လို့ကျွန်တော်ဒီနေရာမှာအဝိုင်အောင်ပြနေတယ်အနီအောင်ပြနေတယ်ဒီနေ့ issue ဖြစ်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ admin account fix လုပ်ပါတကယ်လို့ fix လုပ်အခက်အခဲဖြစ်တဲ့ဆိုရင်ဒီ account ကို admin က remove လုပ်ပြီးမှအဲ့ဒီ page မှာအခြား admin အသစ်ခံပြီးမှ admin အသစ်အလုပ်လုပ်တော့ပို့ပြီးအဆင်ပြေမယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးသဘောပေါက်ပြီးဆိုရင်ကျွန်တော်ဒီ add အပိုင်းနဲ့ပတ်သက်ပြီးတစ်ချက်တော့ကြည့်ရပါမယ် add တော့ကျွန်တော်ဒီမှာကျွန်တော်ဒီနာပြီးကျွန်တော်စဒီမှာဆိုရဒီအစင်းရောင်လေးနဲ့ဒီမှာ plus icon crash ဆိုပြရင်ကျွန်တော် add account by issue မှလည်းမရှိဘူးပေါ့နော် add တော့ကျွန်တော်ပို့ပြီးစိတ်ချရအောင်ဆိုကျွန်တော်တစ်ချက်ယူတော့ပြမယ်ဒီမှာ asset 30တစ်ချက်နဲ့ယူမယ်ဒီမှာ account quality ကျွန်တော်တစ်ချက်နေတော့ပြီးမယ် okay ကျွန်တော် account quality နေပြီးတော့မယ်ဆိုကျွန်တော်ဆိုဒီမှာဘာ issue မှလည်းမရှိဘူးတကယ်လို့ issue ရှိရတဲ့အပေါ်မှာ permanently registered ဒါမှမဟုတ် ID bill ဒါမှမဟုတ်တခုခု registered ဆိုဒီမှာ request bill နဲ့ option တွေပါညာတရကစီပြမှာပေါ့နော်အခုကျွန်တော်ဆက်မှာတော့လုံးဝနှက်ရှင်းတဲ့ရဘာ issue မှမလာဘူးဒီအောက်ကအနီးဖြစ်တဲ့ဥစ္စာ registered ဖြစ်တဲ့ဥစ္စာဒါကျတော့ page တွေကစဖြစ်တဲ့ဥစ္စာပေါ့နော်ကျွန်တော်ဒီ service လုပ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ page တွေပါ service လာပေးထားတဲ့အတွက်ကြောင့်သူတို့ဥစ္စာလေးအနီးဖြစ်တယ်ကျွန်တော်ရဲ့ add account ကျွန်တော်ရဲ့ page ဘာ issue မှမရှိဘူးပေါ့နော်အခုနပြတဲ့ page ဆိုတဲ့ customer တယောက်ရဲ့ page ဖြစ်ပါတယ်ဒီဥစ္စာနဲ့ပတ်သက်ပြီးလမ်းလာပြီးတော့မှ solution ကိုကျွန်တော် page က recommendation ပြန်ရောက်လာခဲ့ပြီးမှ boost လုပ်ရမလို့ပဲနော် automatic လူတွေရဲ့ဒီ Facebook wall မှာ automatic ရောက်တဲ့အတွက်ကြောင့်မို့ reach engagement တက်ပြီးအယောင်းဝယ်ပါညာပို့ပြီးကောင်းလာမယ်ပို့ပြီးအဆင်ပြေလာမယ်ဒီနေ့ဒီပြန်တော့အားလုံးပဲနားလည်သဘောပေါက်မယ်နေမှာတကယ်လို့သင်တဲ့ဘာညာ joining လုပ်ချင်တယ်ဆိုရင်လည်း contact လုပ်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်